Sie gehen nur.
ရှိတော့ဒုဉ္ဇင်းတို့ရှိသွားခြင်းတို့နောက်ဆုံးခြင်းတို့အဲ့ဒီဝူရာလေးတွေဖြစ်တာလေအဲ့ဒီရုပ်နဲ့နာမြတ်တိုင်ရှိပါတယ်အဲ့ဒါကိုယ်တိုင်ကိုကြတိရအံဆိုရကိုယ်တိုင်ကိုကြတိပြရမယ်အဲ့ဒါကောင်းစွာတိရမယ်နော်ဘဝဉ္ဇင်းဟိုပြည့်စုံစွာနဲ့တိပြရမယ်အဲ့ဒါဘယ်ပြရမလဲဆိုတော့ပါခုနပြောသလိုဘုံမြဲတဲ့ဘောဆင်းရဲတဲ့ဘောအဆူရဲတဲ့ဘောမတင်နေတဲ့ဘောကိုပေါ်မြ
မူရာနဲ့စဉ်းစားကြည့်။လမ်းနဲ့မူရာချတဲ့အချိန်မှာမရောက်တော့ပါဘူး။ဒီအပိုင်းတို့အပိုင်းတွေတူပဲဖြစ်ပေါ်လာလိုက်။အဲ့ဒါတပိုင်းမိတပိုင်းအာမင်းကြောက်ပြီးတော့အတိတ်ဖြစ်ပေါ်လာတာ။အဲ့ဒါဒါမမြဲတဲ့ဘော။ဘယ်လိုပဲဆက်ကဆက်ကဖြစ်နေတာတွေ့ကြောက်ဒါဒုက္ခတရားပဲ။ဒီလိုတည်းရ။အဲ့တော့ဒီအစိုးမြာတဲ့ဘောအနိတာရမရှိတဲ့ဘောဒါကိုလည်းတည်ပြရတယ်။အနိတာရနဲ့ကခိုင်မာတဲ့ဘောဘာတစ်ခုမှမရှိပါဘူး။နာသရတည်တဲ့အတိုင်းပါပဲ။စိတ်စရာသူရဲ့အနိတာရဆိုတာမရှိပါဘူး။နော်ခိုင်မာတဲ့ဘောဘာမှမရှိပါဘူး။ရုပ်တရားနဲ့ခုနပြောသလိုလေဓာတ်ကပဲဝါယောဓာတ်ကတည်ပြရတယ်။သုံးခံတဲ့ဘောထုတ်ရှားတဲ့ဘောတောင်းတတဲ့ဘောသဘောမျှတာရှိပါတယ်။အဲအနတ္တာရဘောဒါကိုဘုရားရှင်ဘုရားမြတ်ကစေနာကြီးအနည်းစင်နဲ့မြတ်တဲ့အားလေးရှိသူရတာရှိတဲ့တော့ဆိုရတာအဲ့ဒါကိုအမြဲတမ်းတည်ထားပြီးပြည်ပြရမယ်ရှုမှတ်ပြရမယ်ဆိုပါတယ်ရှုမှတ်ပြရမယ်ဆိုတာကခုနပြောသလိုဒီမှတ်ယူတာမှတ်တာပေါ့ပညာမြတ်တာမဟုတ်ပါဘူးဇာတံပတ်ဆာနာဆိုတာတိုင်းကသူ့ရဲ့တဘောကြံကြံနန်းနန်းကောင်းကောင်းဘူးလေကိုကြဒီပြအောင်ခါလေးကြတော့ဒီခြေလက်ဆန်ရတာကိုရတာအများကြီးရှိနေတာပဲ။နော်အဝစားလေးရခါမှာရေမှုချိုးရခါမှာအလုံးလုံးတခါမှာအချက်ပြုတ်ရခါမှာစဉ်းစားရအများကြီးခါလေးခြေလက်ကိုဆန်ရတဲ့ခြေလက်ရှိတယ်။ခြေလက်ဒီကိုရတဲ့ခြေလက်ရှိတယ်။ဒါလူတိုင်းလူတိုင်းဒါတွေ့ကြုံရတာပါပဲ။အဲဒီအစဆန္ဒနဲ့ဆန္ဒတရားတည်ပြရမယ်။ကိုယ်နဲ့ကိုယ်မှတည်ရမယ်။ဒါလည်းပဲခုနပြောသလိုတာမဇာနဲ့တာမဇညာဆိုတဲ့အတိုင်းပါပဲ။တာမဇာနာပါဠိညမာနတာမဇညာ။ဒါကိုယ်နဲ့ကိုယ်ကြတည်ရမယ်။ကိုယ်ရှင်နဲ့စိတ်ကြောင့်ကိုယ်ရဲ့အမူအရာဖြစ်လာတာ။ဆန္ဒနဲ့အမူအရာရှိတဲ့အစိတ်ရှိတဲ့အတွက်ကြောင့်ဆန္ဒနဲ့အမူအရာဖြစ်ပေါ်လာတာ။ယုံနဲ့တရားလွဲလို့ပါမှမရှိပါဘူး။နော်ဝိဒတဝါရီအတ္တကောဝိညာဉ်ကောဆိုတာမရှိပါဘူးအဲ့တော့နာမဆိုတဲ့စိတ်တရားကိုယ်ကျင်လို့ကိုယ်ရဲ့အမူအရာဖြစ်ရတယ်နာကိုယ်ရဲ့အမူအရာနဲ့စတဲ့အမူအရာတို့တခြားစီပဲနာကိုယ်ရဲ့အမူအရာပြောက်ပြီးစတဲ့အမူအရာတွေဖြစ်ပေါ်လာတယ်စတဲ့အမူအရာတွေချုပ်ပြောက်သွားပြီးတော့ကိုယ်ရဲ့အမူအရာတွေဖြစ်ပေါ်လာတယ်သူလည်းအပိုင်းတန်ပိုင်းလိုက်ဒါဖြစ်ပြီးတော့ပြည့်တဲ့ဘဝနေစားတော့ပဲအဲ့ဒါကိုလေရှုမှတ်ပြရစဉ်းစားကြည့်နေရှုရတရားမထိုင်နိုင်ကြာကြာမထိုင်နိုင်အစဉ်ညာမရှိပါနဲ့မထိုင်နိုင်နဲ့ခုနပြောသလိုလက်ချေကိုစတဲ့ချင်းနဲ့စမ်းတဲ့ရမယ်ရှုရချင်းနဲ့ကိုယ်မှန်နေရမယ်တတိညာနဲ့ရှင်းပြီးတော့ရှုမှတ်သွားမယ်ဆိုလို့ရှိရင်အချိန်တိုင်းဟာကမ္မထိုင်တဲ့အပေါ်များအထူးအချိန်ပဲတတိစမ္မာယေကြီးတင်တာနမောနကိုကိုရမတိမတိလိုက်လေစာနာစာနာနဲ့ကိုယ်နဲ့ကိုယ်လိုက်တာကိုကိုကိုမတိလိုက်အဲ့ဒါမတိဘူးဆိုတာမောဟအဲ့လိုဖြစ်အတိုင်းတန်းနဲ့တန်းမစားနဲ့တန်းမစင်ညာစာနာကိုယ်တိုင်းကိုချက်ပြရမယ်ကောင်းကောင်းမတိရမယ်နောက်အတိုင်းတတိတာပြီးတော့လည်းရှုမှတ်ပြရမယ်အဲ့တော့အခါလေးကျတော့စဉ်းစားကြည့်နေစဉ်းစားမြပါပဲချဲ့ပြုတ်တဲ့ခါမှာဗာရီလုံးဝလည်းဆရာပကံခွဲရောက်ဒီဦးရဲ့ဗာရီမှာလည်းချရတယ်အဲ့တော့ဒါနဲ့ကမ္ဘာနဲ့အားထုတ်ရမယ့်အချိန်ပဲဒါတတိတရှိပါစေနော်ဟိုအဲ့တောင်းမှုရှိတယ်အဲ့တော့တခုကိုင်းတဲ့ခါမှာကိုင်းတဲ့ကိုင်းမှတည်ရမယ်ကိုင်းတဲ့ဆိုတာစိတ်ကကိုင်းတယ်လို့ကိုင်းတဲ့ဝေရာဖြစ်တာ
စိတ်ကကြခြင်းလို့ဒီချရတဲ့အမှုရားဖြစ်ရတယ်စိတ်ကမှခြင်းလို့မှတဲ့အမှုရားဖြစ်လာတာဒါကြောင့်ပစ္စည်းတစ်ခုပဲပစ္စည်းလို့ဆိုတော့ကိုယ်အလောက်ကိုင်းအားလျော်စွာကိုပြုလို့တဲ့ကိစ္စအားလျော်စွာကိုပါပဲခိုင်ခိုင်ပါပဲကိုဆောင်ဆောင်ကိုပါပဲချချပေါ့ချချနေချမှန်းကိုတရားနဲ့ဆောင်းလာဆောင်းလာတရားပဲမာမမတရားပဲအဲ့တော့အမြဲတမ်းဒီတရားဘာဝနာပေါ်များအထုတ်တဲ့ခြင်းပဲဒါတခါလေးစဉ်းစားကြည့်ပါကိုတနေ့ကိုအကြီးတောင်းကြီးရေချိုးကြတာရေချိုးတဲ့အခါမှာထုံးနေကြပါလေအဝဇာရေချိုးတဲ့အခါမှာလည်းဒီဝိဒါဆန္ဒလောက်တာရှိရရှာရာကုန်းနောက်ကွာရာဆန္ဒဖြစ်အကုန်လုံးပေါ့ဒါကလုံးပတ်ပြရမယ်အဝဇာဝတ်တဲ့အခါလည်းထုံးနေကြတဲ့ကောင်မလှူရှာတဲ့အမူအရာတွေ၊မူအရာတွေလာပြီးရရှိမှပြရမယ်။ရေမူချိုးတဲ့ကောင်မလည်းဒီလကောင်မရေပူရမယ်။နောက်ဖွင့်တယ်ဆိုဖွင့်မှန်းသိရမယ်။ဖွင့်တဲ့စဉ်းစားရင်စိတ်ကဖွင့်နေတယ်၊ဖွင့်တယ်လက်ကအလှူရှာပေးနေရတာ။နောက်ရေဖွင့်တဲ့ခါကျရင်အဲဒါရေတဲ့ဘောတွေ၊တွေးတဲ့ဘော၊ပူတဲ့ဘောဒါလည်းသိရတယ်။အဲဒါလည်းမှတ်ပြရမှာ။ကဲဒီမူချိုးတဲ့အခါမှာကိုမကြည်သွန်းတာတော့ဟိုစာရင်းပြပေါ်လေကိုမူရလက်မူရအကုန်လုံးချုပ်မှာရေချိုးရင်းနဲ့တရားထုတ်ရပါတယ်။ဒါစဉ်းစားတိတ်တောင်မှုရှိတာဒါတိပ္ပံတရားဆိုတာလေအဲဒါတပါမလို့ဆရာမလို့ပုံမှန်ပေါ့ဟိုပုံမှန်ပဲကိုဒီမူချိုးအဲ့ဒါဘယ်လိုခံစားရလဲဘယ်လိုဟိုလှုပ်ရှားမှုရှိတယ်ဆိုတာအဒီတာပြီးရွှေမှာသွားမယ်ဆိုလို့ရှိရင်ရေချိုးကြီးကိစ္စလေဒီအရာလေရနကုတောရာအနန္ဒအိတ်ကမှုရှိတာတော့နော်ဘုရားရှင်အဲ့တော့ဒီကိုလေးစိတ်ဟောတာပါလေအဲ့တော့ဒါလည်းမကတိတိတိကျတဲ့အတိုင်းပါပဲအိယာထားခြင်းကစပြီးတော့ကိုယ်ကဘယ်သွားရဘယ်လာရပါလို့လည်းစာနေပြန်ပါလို့ဒီချိုးကြီးသွားတိုက်တယ်နန္ဒတေတေစာရေရှင်အခုတရားရှုမှတ်ရမယ့်အခြေအနေပါပဲ။နော်ဒီတိုင်းပုံတွေမှာထွေထွေရှုမှတ်ပုံကအားရရှိပုံတော့မြတ်ကပြည့်ပြည့်စုံတဲ့ဘောဟောတာပဲ။ဘာကုမမကြောင်။နော်အရာဘာတရားလဲရေမှုချူပါလေအဝဇာရေချူရလေဝေရလေအရာကိုအမှုရတိုင်းဝေရတိုင်းကိုလည်းရှုမှတ်ပြရမယ်။ဒါတနည်းနည်းစရာလေစာတော်ရရှိပါလေ။အရာစားတော့တဲ့အခါမှာလည်းတရားရှင်ကမမေ့ဘူး။ဒါစားတဲ့အခါမှာအစားတော့ဟိုစားတဲ့ထဲတဲ့အခါမှာအဲ့ဒါတတိရှိဖို့ဒါတတိရှိဖို့ဟိုစားတော့မြင်လို့ရှိရင်မြင်တယ်မြင်တယ်လို့မှတ်ရမယ်။အဲ့တော့ကိုယ်ကကံကျင်တယ်ကံကျင်စိတ်ကိုလည်းမှတ်ရမယ်။အဲ့ဒီအစားတော့ကိုယ်ယူတဲ့အခါမှာလက်နဲ့တော်ရကောင်ဆုံးနဲ့တော်ရကောင်ဒါခူးရကောင်မှခတ်တဲ့အခါမှာကိုယ်ရဲ့အမူအရာလေးလားပြောတည်စေဒါလည်းရှုမှတ်ပြရမယ်အဓိကတော့မစတဲ့ရောက်သွားတာသက္ကဟာခြင်းအစစဉ်းစားခြင်းစိတ်ကဟာခြင်းမစက္ကဟာဘယ်တော့ဟာခြင်းနဲ့စိတ်ကိုလည်းသိရမယ်ဘာသာဟာနေလို့ကလည်းမမှတ်ရမှာဒါပြစ္ဆုတ်ပါမှာဖြစ်ပေါ်လာတဲ့ကိုယ်အမူအရာစိတ်အမူအရာကိုလိုက်ပြီးတော့ရှုမှတ်ရမယ်ဒီအစအနေအဆုံးမရနေတော့မှပဲရရမယ်အလင်းခြင်းတို့ပြပါဒီကျေလို့ပြတဲ့တောင်းလို့ရှိတယ်အဲ့တော့အစားတော့စားရတာတပိစတာညမနာရေးကြီးပါတယ်နောက်ဘုန်းကြီးများဆိုရင်လေဘုရားရှင်ကသိက္ခာပုဒ်ထဲမှာဟောတော်လည်းရှိပါတယ်အေးဆံကိုဒီဆံရည်တွေကိုပစံတဲ့တဲ့တာကစိတ်ကအေးငါအတားမမီအောင်ထဲမယ်ဆိုတဲ့စိတ်ကရှိရတယ်တော်ဝင်တော့ငါကတော့မြင်ပါပဲ။နော်။သမီးနေပစတဲ့ထဲကဒီအတန်းမြင်အပတ်နေတယ်။ဒါမှမဟုတ်အောင်တတိထားတတိထားပြီးတော့ပစတာတာလေးဖွင့်ထဲနိုင်လို့ရှိရင်ဒါမှမမြင်ဘူးပေါ့။အဲ့တော့ဝါးတဲ့အခါမှလည်းဒီလိုကောင်းဝါးတော့ဝါးမှန်တယ်ရပြီဝါးတယ်ဝါးတယ်ဝါးတယ်ဝါး။အဲ့တော့စိတ်ရောဝါးတယ်တော့ဒီဝါးတဲ့ဒီအမူအရာတွေအချင်းညာတွေကဖြစ်နေတာပဲ။အဲ့တော့စိတ်နဲ့ရုပ်နဲ့နာမ်ပါအမြဲတမ်းကိုယ်ပြီးအလုပ်လုပ်နေတာပဲ။နောက်တောင်းချောင်းဝါရကမှာဒါကြောင့်စားတော့တဲ့ခါမှလည်းအ
ยานี่สาธุยาตามันโลเสยมโลกาปุมาหมดตามปุนาสาธุบวชขามาวาเลยอะยาดาเรดีเมสปฏิเตปันไลโกชูเนชูเนจินเนจินเนโกအနေနဲ့ကလည်းဇေမဝါရကမဝါရေဝါရေဝါရေမပြရမယ်ညိုရင်းနဲ့စိတ်ရှိလူချင်းနဲ့စိတ်ပုံမှန်ညိုတဲ့ခါမှလည်းညိုရဲအရာပတ်ကနေဆုံးပဲစာစာကိုဘယ်နှပကမဲ့စာစာကြောင့်ဘုရားတရားနဲ့ရှုမှာပြီးတော့ဒါစာပြရတယ်ဘုရားရှိခိုးတော်မြတ်ကစာနဲ့စာမှတရားနဲ့ခုခုကိုကိုက်ခဲတဲ့ခါမှကိုက်တဲ့ခါမှလည်းခုဒီတော်ကောင်ဒီဟင်းတော်ကောင်ကိုကိုက်ရတာကံရတာကမခဲရတာဒါလေကံမတရားပဲအမြဲတမ်းပိုက်ရမှာတော့ဝါရကမလို့ဝါမတရားပဲဟာဒီကောမီးကြည့်တာပေါ့လက်ကြည့်တာပေါ့ရှာတယ်အဲ့ဒါလေကောရှုမှပြရမယ်အဆောင်ပဲတရားရှင်ခေါ်တာလေဘုရားရေးတောက်တခါလေဒုနေလည်းကောအဲ့ဒါမှတ်ပြရမယ်ဟင်းရေးတောက်တခါမှလည်းဒါလည်းမှတ်ပြရမယ်စာရုံးမှလည်းစကားမပြောပဲနဲ့တတိပဌာန်းနဲ့အညီတတိတာပြီးတော့စာတော်ပေါင်းနေဆိုလို့ရှိရင်နိုင်ဝဲကြည်ကုန်းနေဆိုရင်ဒါနိုင်ဝဲတရားအထုပ်ပြီးတော့ဖြစ်ပါတယ်အဲဒီမွေးတော့တောင်းတုံးမြောင်ပြောအဲ့ဒါဆိုရင်တတိလက်လူဖြစ်ပြီးတော့ဒါအဲ့ဒါမျိုးရှိပေါ့တော့ဒါတောင်းဖို့ရှိအောင်စာတော်ဘုရားရှင်ဘုရောမြတ်စဉ်းစားရှင်စာတော်စာရခမဝါရလေဝါမတရားမခဲတာခဲမတရားမတတရားမတရားပဲခုတော့တခါမတော့မပြီးပြရမယ်ဘာမှမခဲပါဘူးနိလန္တိတရားတော့မခဲပါဘူးခဲတာကတတိမရှိတာခဲတတိမရှိတော့ဉာဏ်ရလာပါဘူးလားလာဘူးတတိနဲ့ဒါကြောင့်ပဋိဌာပြီးရှုမှတ်တော့မယ်ဆိုလို့ရှိရင်ဆိုရပါလို့စေကုစေစုစာရကစေလုစာရကစေလုစမယရနာမပဲတလုံးရတယ်လေဘာဟဲ့လို့ပဲနေစင်တယ်များအလေးချင်းလုပ်ပြီးသွားမယ်ဆိုလို့ရှိရင်ကိုကဒါတဏ္ဍဘလောက်ရှိတယ်ဓမ္မရည်အဘလောက်ရှိတာလဲတရိအဘလောက်ရှိတာလဲဆိုတော့အတိညာဉ်ဘယ်လိုရှိတာဆိုတော့ဒီတည်လာပါလေဘုရားရှင်စဉ်းစားကြည့်တာစားတော့တဲ့အခါမှာပြီးဆုံးပါကြကြရှုမှတ်တဲ့ဘောဟုတ်ဓမ္မတာတရားဘောမြာအမှုနဲ့ချိန်ကာလမှာဟောတို့ဒီအာရပြိကုလာတိညာဆိုတာခရချင်းဟောတာဒီလက်ရှိရှိပါတော်လိလာတာပြည်တော်ကသာဟာရပေါ်မှာစင်ကြီးမှုစင်ကြီးနေတယ်လေအဲဒါလေစင်ကြီးတဲ့ဓမ္မတာပေါ့ဒီချိန်ပေါ်လာတဲ့အမှုရာကိုပြစ္ဆုတ်ပန်ချာချာချိန်ပေါ်လာတာကိုရှုမှန်စင်တာဝိပဿနာဖြစ်သွားပြန်ပါဒါကြောင့်တတိပဌာန်းတရားဆိုတာဓမ္မတာကိုဝိပဿနာပေါ်နှစ်ပါးစုံအနေနဲ့အားထုတ်ရပါလေ။ဒါကြောင့်စားတော့ငါကကိုစဉ်းကျင်ပြရမယ်။ဒါကြောင့်စားရတယ်။အဲ့တော့စဉ်းစားကြည့်လေ။ဒါကြောင့်စားတယ်ခုကကိုယ့်ရဲ့ဒုက္ခစဉ်းစားတယ်။လုံနေမှုတွေ၊ကြံမာမှုတွေ၊ဒါကာလရဲ့သာသနာရဲ့ကိစ္စတွေ၊ဒါဆောင်ရနေမှုတွေ၊ဘဝနှုံးမြောင်းခြင်းတွေ၊တရားဘာဝနာပွားများအထူးမြတ်မှုတွေ၊စာရစာရခြင်းတောင်းရတဲ့ဖြစ်တယ်။ဒီလိုလုံးဝင်းမယ်။သာတော့မယ်ဆိုလို့ရှိရင်ဘုဒ္ဓကြီးပါပဲ။နာစက္ကံပိုင်းနဲ့ဘုဒ္ဓကြီးပါပဲ။အဲတော့ဘာကြောင့်စားရတယ်ဆိုစဉ်းစားကြည့်။ဒီမောဒကလိုပါပဲ။ဘောဒကလက်စီကုံပါတဲ့ခါကက်စကုံပါတဲ့ခါကျတော့ဖြည်းဖြည်းပြီးနေရတယ်။ခန္ဓာကိုယ်ကြီးကလည်းထိုးနေတာကောင်းပါပဲ။အာဟာရကြောင့်ဘယ်ရပြည်နေတာအာဟာရမရှိမနေနိုင်ဘူးလေ။ဒါကြောင့်ခန္ဓာကိုယ်ကြီးအာဟာရဒီလိုအပ်လို့အာရတောင်းဆိုလို့ခန္ဓာကိုယ်တောင်းဆိုလို့တောင်းဆိုတဲ့စတိရတန်စာလာပြီ။နောက်ကတော့တုံ့ပြန်ဖြစ်လာပြီ။အဲဒါဒါစီခန္ဓာမယ်ဆိုတာပြနိုင်တဲ့ခန္ဓာပါပဲ။အဲဒါကမှမရစီဖြစ်ပြရတဲ့သဘောပါပဲ။ဒါလည်းကိုသိရမှာ။ဩဒုက္ခတရားဒါဒုက္ခခန္ဓာဒုက္ခ။နောက်ပြိလနာဝန်သာရှာမြင်ခြင်းဒုက္ခ။အဲဒီဒုက္ခလည်းမြင်အောင်လေ။ဒီသမထအနေနဲ့မျိုးဝိပဿနာနေနဲ့တော့အဲဒါဆင်းရဲပြီးတော့လည်းဒီဆင်းရဲပွားများပြီးတော့လည်းအားလုံးရပါလေ။ဒါဒီလက်တွေ့အမူအရာတွေကိုဖြစ်ပေါ်လာတဲ့အမူအရာကိုလည်းရှုမှတ်လို့ရပါလေ။ဒါကြောင့်စာရခါမှာဩဒီခန္ဓာကိုယ်ကြီးမှာဩမ
မနေ့ကစားရတာခုနမနေ့ပိုင်းကစားရတာဒီနေ့ကစားရတာဒီအကုန်တောက်တောက်လေဆိုတာစဉ်းစားကြည့်စီးဆိုတာကားရဲ့စီးစဉ်းစားကြည့်ဘယ်နှကလာမဲ့ထက်ထက်ပေါ့မောင်းလဲတဲ့ခါကျတော့နည်းနည်းဖြည်းဖြည်းနဲ့နည်းနည်းကုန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 ်းသွားတာအနောက်ဆုံးကျတော့ဒါစီးဖြည့်ရတယ်လို့ခန္ဓာကိုယ်ကြီးနဲ့ထုံးနေတဲ့ကောင်းပါအဲ့ဆာစားရတာအပိုင်ပြည်ဒါစီအပြည့်ရှိတယ်လို့ဘုရားခန္ဓာကိုယ်ထဲမှာအမြဲတမ်းလောင်နေတာအမြဲတမ်းလောင်ပြိုက်နေတာတော့လောင်ပြိုက်နေတာဒီဇောဓကလည်းအမြဲတမ်းလောင်ပြိုက်နေတာစဉ်းစားကြည့်အပြင်ဘက်ကစာနာကြည့်ခန္ဓာကိုယ်ကလည်းလွေးတဲ့ဘောတွေပူးတဲ့ဘောတွေတွေးနေရတယ်အဲ့ဒါမိဒအထက်ကဘလောက်ပူလိုက်ပြီဖြစ်စဉ်းစားနေကြည့်ကဲကြောင့်ခန္ဓာကိုယ်အထက်မှာရှိနေတဲ့ဒီယုတ်တရားဖြစ်ပေါ်တဲ့ယုတ်တရားတွေကအဲ့ဒါကကုန်းကုန်းသွားအဲ့ဒါဒီဝိဒကစရာမီးကနေအကုန်လုံးလောင်ကျွမ်းပြလိုက်တာလောင်ကျွမ်းလိုက်တဲ့အခါကျတော့ကုန်းကုန်းသွားတော့ခဏခဏဖြစ်ဖြစ်ပြနေရတယ်အဲ့ဒါဝမ်းမြောက်ဝမ်းသာနဲ့ဖြစ်ရမယ်နဲ့သဘောမဟုတ်တော့မလွဲတာလို့ဒါခန္ဓာဒုက္ခကိုဖြစ်နေရတယ်အဲ့တော့စင်လာလည်းမတားတဲ့ကုသိုလ်စိတ်ပဲ။ဒါကုသိုလ်စိတ်ပဲ။အဲ့တော့ခန္ဓာကိုယ်ကြီးမှာဒီအမြဲတမ်းလောင်ကျွမ်းနေတာဖြစ်တဲ့အတွက်ကြောင့်ဒီကိုယ်ကတော့မမြင်ရတယ်။ဒါပေမဲ့ညာနဲ့အမှန်တရားရှားပါလေ။ဒါအထင်ရှားပါလေ။မနေ့ကစားလိုက်တဲ့စားတော့ဟာနေရင်းကြရင်ကုသိုလ်လောက်ရှိနေတယ်။အဲ့ဒါထိုင်ပြရညာပြီ။ညာထိုင်ပြရညာပြီ။ဒါနေ့ကစားရမယ့်အရာညာကြတော့ကုသိုလ်ပြန်ပြီးတစ်ဖြည်းရပြန်ပြီ။အဲ့တော့နေ့စဉ်နဲ့အမြဒီအစားရမုန်းနေပါပါအတော့လေးထူလေကောင်းမှဖရာညီငယ်ပြန်ထည့်ရပြန်ပြေမနာတော့အဲ့ဒါခန္ဓာဒုက္ခလေအဲ့တော့ဒါမပြရမယ်အစားတော့တဲ့ခါမှာရေးတော့တဲ့ခါမှာဒါတို့ကလူနာလူတွေယမနာနာနာရှိဟိုလူနာတယောက်ပါပဲဒီယောဂနဲ့ထားလာတဲ့ခါမှာစီပြရတဲ့စကားစေဖို့ရတဲ့သဘောပါ။အဲဒါလည်းစီကူပေးနေရတယ်။ကုလူကိုမပြောင်းနိုင်ပါဘူး။နောက်ဒီဘဝလည်းမပြောင်းတော့ဘဝလည်းပြလိုက်ပုံပါပဲ။ဒီယောဂစစ်လာခဲ့တာဘဝပေါင်းညောင်းများသွားပဲ။ဒါပဲဆရာဝန်ကဟိုမကူတာနဲ့ပျောက်ကင်းအောင်လေ။ဒါကမှန်းဟိုတောင်းမကြီးတဲ့ဒီယမနာဆိုးရတဲ့ယောဂပါပဲ။အဲဒါလို့စဉ်းစားတော့တာစာတော့ပြရမယ်စာလာခါမှာခုနအဲ့လိုဆင်းရဲလိုက်တဲ့အခါကျတော့လောဘစိတ်ဖြစ်ပါဦးမလားလည်းဖြစ်လို့လေနော်မလွဲတာစားရတာပဲနော်ငါကပြောထားတယ်လို့လည်းကတရားထဲမှာဟိုဘာလဲလို့မလွဲတာလို့ကိုယ်ရဲ့ဒါလေးအတားကိုစားရတယ်လို့တော့ဒီအန္တရာကဲတဲ့ကန္တရနဲ့ကြောဖြတ်နေလို့အတွက်ဒုံလဲတူပါပဲ။ဟောမလွဲတာစားရပါလေ။ကိုယ်ကလူနာတယောက်ပါဒီလိုစီပြီးဖြစ်ရတယ်။ဇီဝရီစားတော့ရတယ်လို့အဲ့ဒါတော့တို့တွင်းစီနေပြီးတော့စားရခါမှတော့တဲ့ခါမှလည်းလည်းဒီပြစုပန်ကြကြရှင်းမပြရလေ။ဒါပဲမရရှိတဲ့ဟောတာလည်းရှိပါလေ။အဲ့တော့စားတော့ပြီးတဲ့ခါကျတော့စဉ်းစားကြည့်အဝင်ထွက်အဝင်ရှိနေထွက်တယ်ရှိဦးမှာပဲ။ဒါကြဘိနာသွားရပြီ။ခန္ဓာဒုက္ခလေ။ခန္ဓာဒုက္ခဩတော့ညာချင်းကြီးဆွင့်ရဆွင့်ခြင်းများ။ဒါကြညာချင်းကြီးဆွင့်ခြင်းများ။များများစားရင်အဲ့ဒါညာညာချင်းကြီးဆွင့်ရတော့များများရင်တော့များများချင်းကြီးခဏခဏဆွင့်ရ။ဒါလည်းပဲဘုရားရှင်ကအဲ့တောင်စညာဆိုတဲ့အခါမှာတော့ထွေထွေရှုမှတ်ပွားများဖို့တရားအလားတူဘုရားရှင်ထည့်ပြီးဟောတာလည်းရှိပါဒီပြည်စားဆုံးရခါမှာလေတတိတံစင်းနဲ့ညာနဲ့ရှင်ပြီးတော့ရှင်မှပြီးတော့လုံးဘုံနော်ဆရာတော်ကဟိန္ဒတဲ့ပဲအိနမတဲ့ငယ်တဲ့အောင်ပိုက်ကနာပဲခြင်းပဲစတယ်ဖြစ်ဖို့အရဏာနဲ့တဘောခြင်းတဲ့တဘောအောင်တဲ့တဘောအခုရှိမှပြရမှာပဲနော်ခန္ဓာကိုယ်ကခံစားရတာလို့တော့ဒီခါမှာအမှုရအကုန်လုံးပြည်စားပြည်စားပြီးတဲ့အချိန်ထိအဲ့ရှုမှတ်သွားမယ်ဆိုရင်ကျင်းကြီးကြီးတွေသွားဆွတဲ့ချိန်တော့မှာပဲတရားတော်ကအားထုတ်မရဘူးလားရတယ်ရတယ်နော်အ
တင်းတည်းဆိုတော့အညာတော့မရတော့လဲတော့မဟုတ်ဘူးဒီကနောက်ကြီးတော့ဆွေရချင်းကတော့ဆွေရအဲ့တော့ခါးကြီးပါလာပဋိမထာဆိုရင်တော့ဘာမှမရတော့အဲ့တော့တတိနောက်နောက်တော့တော့ဘုဒီငါးကြီးသွားရတာဒီငါးကြီးလုံးမရတော့ဒီကြီးတော့ရလိုက်တယ်ဆိုတော့မလဲနောက်အဲ့လိုပဲကျူးစားပြီးတော့ဒါနေ့စဉ်နဲ့ပြန်သွားနေတယ်ပြီးစလုံးနေရတယ်ပြီးစားပဲလေဒါတော့ကြီးကြီးငယ်ဆွေရခါပါလေဆုံးမှုကိစ္စဒီမှာဆုံးမှုကိစ္စဖြစ်ပေါ်လာတဲ့အခုမူရာဖြစ်ပေါ်လာတဲ့ဝေဒနာအဲ့ဒါကိုဒါရှုမှာပြတော့မယ်ဆိုလို့ရှိရင်ဒါမမြင်တဲ့ဘောစင်းရဲ့တဲ့ဘောဆုံးမရတဲ့ဘောမတည်တဲ့ဘောအမှန်တော့ထင်ရှားပါတယ်။ဒါအမှန်တော့ထင်ရှားပါဘယ်ပညာနာတော့ဘယ်ဒီနာတော့ပါလိုက်။ပေါ်လဲပါလဲဘယ်လိုဖြစ်သွားလဲ။ချမ်းသာတော့တယ်ချမ်းသာသနာသွားတယ်ဆိုတာခုနစေရမှုကချစ်လာတဲ့စေရမှုကပြောက်ပြီးတော့ချုပ်ငြိမ်းပြီးတော့အခုချမ်းသာမှုကပေါ်လာတာ။ဘာရလဲ။နာနာမြန်ပြီ။ခုနချမ်းသာမှုရပါတယ်ပျောက်ပါကြပြီ။နော်။ဒါအပြည့်အစုံထင်ရှားပါတယ်။နော်။အဲ့တော့အနေနဲ့ဒီလိုပဲဝန်လက်ထွက်လာတယ်။ဟောဖြစ်တယ်။ပြန်တယ်။ဒါဖြစ်နေတယ်ဆိုတော့ထက်ခါထက်ခါနေလို့ဖြစ်နေဆိုတော့ဒုက္ခပြရားပဲ။စီရလာပဲဒါစာနေနဲ့ဒီတရားကကိုယ်တိုင်းကိုယ်တိုင်းမှာတာမစင်ညာအံကိုယ်တိုင်းတရားပဲဆိုတာကိုယ်တိုင်းကိုယ်တိုင်းတရားဘာလို့တရားလဲသူ့ရဲ့မမြင်တဲ့တဘောစီရတဲ့တဘောဒါကိုယ်တရားအစိုးမရတဲ့တဘောတရားဘာကြောင့်ရန်နာနေလဲအဲ့ဒါကိုယ်တဘောတိုင်းလုံးလို့ရတော့မလားမရတော့ပါဘူးအဲ့ဒါပြင်းပြင်းနဲ့ပြရပါလေနော်အစိုးမရတဲ့တဘောမဖြစ်နဲ့ပြောလို့လည်းမရဘူးမထွက်နိုင်တော့လည်းမရပါဘူးအနာနဲ့တို့လည်းပြောလို့မရပါဘူးဒါမမြင်တဲ့တဘောမဆုံးမြတဲ့တဘောအမှန်တရားရှာဆင်းရဲတဲ့တဘောတွေဒီတော့အာရုဘဆိုတာဒီခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့ရှုမှတ်ခန္ဓာကတော့ပြောစရာမလိုပါဘူးမသိနေစရာကြီးပါပဲနောက်ခန္ဓာကိုယ်အပြင်မဲ့ကြည့်လိုက်မယ်ဆိုရင်ကိုယ်ကျွေးနေတဲ့စီးနေတဲ့နတ်နေတဲ့မသိနေတဲ့ခန္ဓာများကြီးပါနော်အဲ့တော့ဒီမှာလည်းဒီလိုတော့ကိုဆုံးနေတာအဲ့တော့ဒါလည်းတကယ်တော့မသိနေစရာကြီးပါလို့ဒါကိုကိုတိလဲတခါကြတော့ကို့မှာဟောဒါဒါငါကိုဒါမှာပဲငါဒါငါတော့လည်းဖြစ်နေနေစတယ်ဒီလိုသဏ္ဍာန်မနာဒိဋ္ဌိတွေအဖြည်းဖြည်းနဲ့ရော့သွားပါတော့ဒါကြောင့်ဘုရားဘာဝနာပေါ်များအထုရှုမရတယ်ဆိုတာမိမိဆွေးနွေးနေတဲ့ဆွေးနွေးနေမှရှိအောင်မိမိရဲ့တဏ္ဍာမှာဒီလောဘတရားမဖြစ်အောင်ဒီဆွေးနွေးနေမဖြစ်အောင်သူ့တဘောတည်းအောင်ဒါတရားဘာဝနာဆိုတော့ပေါညာအထုပြရတယ်ပေါညာအထုရင်းနဲ့သူ့တဘောတည်းကိုတပြေးပြေးနဲ့ပြေးလာမှာပဲအတီးအောင်လည်းထုတ်ပြရတယ်နော်အဲ့ဒါချင်းချင်းချင်းရဲ့စုမှုတွေကိစ္စနဲ့ပတ်သက်ပြီးတော့လည်းအဲ့ဒါခါလေးကျတော့ခဏလေးပြုတ်။ထိုင်ရတာရှိတယ်ခဏလေးပြုတ်။ညံ့ရတာရှိတယ်ခဏလေးပြုတ်။တော့ရတာရှိတယ်ခဏပြုတ်။လဲရတာရှိတယ်။အဲ့ဒါလေးပဲတတိအမြဲတမ်းရှိပြရမယ်။နော်။ညံ့ရှိပြရတယ်။ခုနစုတို့အရင်ကလိလာထားတာဒါအောင်ဆိုကြပြည်ရမှု၄ပါးဆိုတာကြာကြာထိုင်တဲ့အခါမှာကြာကြာမတရတဲ့အခါမှာကြာကြာလမ်းလျှောက်တဲ့အခါမှာရှုမှတ်ဖို့ပြပြရတော့နော်ခုကယာယီပေါ့ခန္ဓာတို့ဖြစ်ထိုင်တဲ့အခါမှာထိုင်မှတရပဲကိုထိုင်နေတာကိုထိုင်နေထိုင်နေထိုင်မှတရထိုင်နေဆိုတာစိတ်ကထိုင်နေတဲ့ထိုင်နေမှုယာယီဖြစ်လာတယ်ဒါယုတ်ကထားနေတဲ့အခါကျတော့ထားနေတဲ့စိတ်ကြောင့်ထားတဲ့မှုယာယီဖြစ်ပေါ်လာတယ်စိတ်ကရက်ချင်တဲ့ရက်တဲ့မှုယာယီဖြစ်လာတယ်စိတ်ကတွားနေတဲ့တွားတဲ့မှုယာယီဖြစ်လာတယ်စိတ်ကပြန်လေကျင်းတဲ့လေမှုရတယ်ပြရတယ်အဲတော့ဘာသာကထိုင်တဲ့အခါရတဲ့အခါလက်တောင်းတဲ့အခါအဲ့ဒါကိုလည်းသိပြရမယ်ဒါမစင်တဲ့ဒါသိပြရမယ်အဲဒီခါကျတော့လေရနေပြီးတော့အဲ့ရနေပြီးတော့နိုးလာတာပေါ့နိုးလာတဲ့အခါနိုးမှသိရမယ်နောက်မှမသိရဘူးအဲ့ဒါရှုမှတ်ရမယ်နိုးတယ်နိုးမှသိရမယ်ကိုယ်ကအမြဲတမ်းတည်းအမြဲတမ်းရှိရမှာပေါ့အဲ့တော့ကြားစရာမရှိဘူးလေပြတ်တဲ့အချိန်တရားဘာဝနာ
我们阿特鲁米亚的亲戚，哎，亲戚没有，家里亲戚阿特鲁米亚的，哎呀，努鲁金，努曼蒂，哎呀，你啥的，什么都要的。哎，你个亲戚干了嘛？啥干的哇？哎，我们跟家里办代理了，过敏感，跟家里办代理了，过敏感也跟家里办代理了，啊，努鲁伊，啥呀，伊啥的，我表叔呀，有了看我的。第一次看见了，阿彪的妈妈，那阿彪的妈妈，我到底也是的，哎呀，彪的这个人还是那的，我也讲得出，这个人，帮忙不老实的是那的，他都不得了的，那都会讲的，都会讲的，哎呀，谢谢你了，他接过来的玻璃，那他第一次看见了，哎，你的。看哪样哪路，后面跟路跟路跟路没路，偏偏路比较多来的多嘞，你偏偏路多吧？那我们讲，阿哥路的他妈的也搞没所以了，你们能听下吧？你那样了，他看你那样的，他有点看嘛，你们那的六七下来的多嘞，阿大爷偏偏来的多嘞，你们那么样子拉吧嘞，那十六万块钱，他说说说一路多嘞。ยังพยายามจีบเราเนี่ยกับสังฆมิวราคามาเลยที่ผิวปีกตาชุ่มมาพยายามเลยแม้แต่ข้าวที่ตุ้มยามีคนนั่งทำนะคุณดูคุณยามมีอะไรชิมมาอาหารนาฬิกาเราคุณยามนั่งทำนะลูกที่ที่นี่ลองกินพิซซ่าดีสิพิซซ่ามาตุ้มยามแล้วมาตุ้มยามมีคนนั่งทำนะครับแต่เดี๋ยวสิยามน้องเวสเซก้าพี่อะไรเอามาแล้วแต่ที่ถ้าเรากะกุมารเอ็ดสิ่งเสียดีนะสิ่งเสียดีมาแล้วที่อะไรอาจารย์งานทำงานขายพวกอาจารย์เอที่เลวเลยที่อะไรสกุลเงินลงที่ตัวนี้ตัวนู้นลงยี่ที่ตัวนี้ตัวอะไรนะบ่ดาวเนี่ยตั้งให้มึงตั้งให้มึงพวกอ่ะที่อะไรนะผมรู้ไม่ยากนะผมรู้ไม่ยากเราไม่เสียนะอย่าท่าจริงอย่าสั่นเนาะเราอย่าเดือดชุ่มฮะวันนี้อาทิตย์เราติดตัวได้จริงไอ้เดือดจริงบุญจ้าได้จริงอาทิตย์ตรงนี้เราจานี้จริงฮะเดือดจริงจริงเลยไม่ได้ดูทวีทวีชอบกูพี่อยากจะทำอะไรเราไอ้ต่างชีวิตนะเดือดนั้นผมทายเลยทายอันนี้ท่าเรามาท่ากินแล้วก็ตีตีอย่างนี้ท่าแล้วจีนอะไรก็ชุ่มมาอย่างนี้เราขานาคนเนี่ยยกในนานาบาลเลยก็มันไม่ใช่หรอกนะเอ็มนั่งกูเชื่อใจแต่ยังพยายามสิ่งนี้แต่ยังบางวันพอเนี่ยอาจจะขามาเอาดีดีที่สุดแต่กายดีที่สุดดีสิ่งนี้เราบางสิ่งเราขานาคนยกนั้นเลยอะไรสิบานี้แต่กูว่าชีเนี่ยเนาะมีนามามีนาจามาจาราสารพิมพ์บ่มาตบได้มาลุจินะโลโลยาเลยโดยสระที่ดิจิตัวมานาริโอลောบะริโอสมโลบาเวนะเอติโลที่อายุสารที่มาผิดบ่อะเตยะสระอาทุปิยะธรรมะสัสนาจิเป็นในนี้เนาะนะโกไลบาเลยโยชาเป็นในนี้นิมุไลจุเสกก็ไม่ปรองมาเรื่องมันยาวมากเลยนะอันเดียร์นะชีพจรเจริญตะโบเวก็เนี่ยมันยาวมากเลยถ้าจำทีจะโอ้งานเงินก็ยังคุ้มชีพดีได้เลยที่ข้างหน้ากูยิ่งเยอะกว่าทีนะอะไรดงดงมาหรอกนะที่ข้างหน้ากูสินานี่คุณยังเยอะเลยก็แต่เนี่ยเอาเยสีเด็ดตะโลบาเวนะมีเลี้ยงตะโลบาเวที่ห้องนี้เปลี่ยวไปแล้วที่กระดาษสาดลงไปสักกับสักกับชีพเนี่ยอาจ
ဖြစ်နေလို့လားဒါကိုကစိတ်ကဖြစ်နေတာဟိုးငုံငဲတဲ့ဒီတိုင်းမှာစိတ်ကဒီတိုင်းပဲစိတ်ပဲရှိတယ်ဒီဒီခန္ဓာကိုယ်ကငုံမွေးတာကလည်းဒီခန္ဓာကိုယ်ပဲဒီဒီပဲအမှန်တကယ်မဟုတ်ပါဘူးဆိုတဲ့အကြောင်းတရားဘာဝနာပေါ်မြတ်အထုတ်တခါမှာဒါကြောင့်ယိရိယာဘုဒ္ဓိုင်းလှူရှာတိုင်းရှုမှတ်ပေါ်မြတ်အထုတ်တော့ပဲဆိုလို့ရှိရင်ဟိုယုတ်တရားတွေပိုင်းနဲ့ပိုင်းနဲ့ဖြစ်ပြီးတော့ပြန်တော့တော့ရှိတယ်။ယူရဖြစ်ပေါ်လာတာဆက်ကြောင်းဖြစ်ပေါ်လာတာပါပဲ။ဒါတော့စိတ်ကောယုတ်ကောယုံနာမှာအများအားဒါဖြစ်နေတဲ့ပုံပါရှိပါတယ်။ဒါပုဂ္ဂိုလ်တော်ကသမုဒိတ္တစာအနေနဲ့ပြောနေတာရှိတာတကယ်လည်းဒီမှာမရှိပါဘူးဆိုတာကိုယ်တိုင်ကိုကြားဒါပြရမှာပေါ့။ဒါအာဒီခရီးရရှုမှတ်ပေါ်တဲ့ပတ်သက်ပြီးတော့ဒီစရာလေးပေါ့။ဒါသံသညာဆိုတာကအဘယချင်းတောင်းဟောတာပါရှိတယ်ဆိုတာ။သံသင်ဆိုတာ၄မျိုးတော့ရှိပါတယ်။ဒါသံသင်၄မျိုးလေ။၄မျိုးဆိုတာကဒီလောကကြီးပဲမှာလေဒါလွတ်တာပဲ။ဒါဝိပဿနာနဲ့တော့ဆိုင်ပါဘူး။လောကကြီးနဲ့လည်းဆိုင်ပါဆိုရင်တတ္ထကသံသင်လို့ခေါ်ပါတယ်။ပါဠိကတည်းကညညမာတို့ကတော့ကိုအလုပ်ကုလုပ်တော့မယ်စကားပြောတော့မယ်တခုခုအဆုံးဖြတ်ချက်ချတော့မယ်ဆိုလို့ရှိရင်ငါလုပ်တယ်လုပ်ပြီးအကျိုးရှိမရှိဘူးဆိုတာကမှစဉ်းကျင်ပြရမယ်အဲ့ဒါအတက်ကတောင်းမစင်းခေါ်ပါလေနော်ပါဠိချတာပေါ့နော်ဒီကတောင်းထားစီတော့စင်ပေါ့ကောက်တတ်ကတောင်းမစင်းငါလုပ်တယ်လုပ်ပြီးအကျိုးရှိမရှိငါပြောတဲ့စကားဒီအကျိုးရှိမရှိငါလုံးဝစုံဖြတ်ရတဲ့ကိစ္စဒီအကျိုးရှိမရှိပူဇော်ပါမစဉ်းစားမရပဲစဉ်းစားရင်ဘုရားအသေးစိတ်တောက်ဆုံးအောင်ဟောတာဒါနေရာကမလို့ရတာအဲ့တော့အကျိုးမရှိမလုပ်နဲ့ပေါ့မပြောနဲ့ပေါ့တော့အဲ့တော့မကြမ်းနဲ့ပေါ့ဒါအကျိုးရှိပြီပူဇော်ပါမကိုယ်စဉ်းစားမရပဲအဲ့တော့မစင်ရင်မှုဆိုတဲ့အခါကျတော့နောက်မှမာမာနေအကျိုးမရှိမှန်းနေပဲလို့ဝိဇ္ဇာနဲ့ကိုယ်ချင်းနဲ့ကိုယ်ပေါ့လို့လည်းပဲမှန်းဒါအဲ့လိုဖြစ်မှာဆိုတော့ဒါတရကတောင်းမစင်တခုခုမလုပ်ခင်မပြောခင်ဟိုအဆုံးဖြတ်ချက်မချခင်အကျိုးရှိမရှိဘူးဆိုတာပရမစင်နေပေးရမယ်တရကတောင်းမစင်ရှိရမယ်ဒါတင်းချက်ကပါလေဆိုတော့ဒါတပ္ပယသမဇေခေါ်တာတပ္ပယတပ္ပယဆိုတာဒီအကျိုးတော့ရှိပါရဲ့ဒီလျောက်ပါမှုရှိမရှိအချိန်ကာလလျောက်ပါမှုရှိမရှိဆိုတာဒါထက်ပြီးစဉ်းစားလိုက်ပါဦးဒါလည်းလိုရတပ္ပယသမဇေဒါလည်းရည်ကြီးတာပဲအာဒါအကျိုးရှိလို့လုပ်တာပဲဒါမဲ့ကာလတို့ဒေတာတို့ကုက္ကလာတို့မှန်မှုဆိုလို့ရှိရင်ကုသိုလ်ရမယ်ဆိုအောင်တို့ဖြစ်သွားတယ်။ဒါအတိုင်းကြောင့်ကာလတိတာကိုကြည့်ပြရတော့ဒီချိန်ကာလမှာလုံလိုက်ရင်ကောင်းမှာမလားမကောင်းဘူးလား။ဒါဒီချိန်ကာလဒီလိုစကားပြောလိုက်ရင်ကောင်းမှာမလားမကောင်းဘူးလား။တင်းလျော်ပါမလား။တင်းလျော်မှုရှိမရှိတယောက်ကမရှိမရှိကြည့်စေပြီးစဉ်းစားလိုက်ပါဦး။ဒါတပ္ပယတမစေ။နော်။အလုံးလုံးတခါလည်းထူနေတော့ပါပဲ။ဒီအလုံးတော့ကောင်းတာလုပ်ပါပဲ။ဒါပေမဲ့ဒီချိန်တို့ရေတောက်ပါပါမလား။တင်းလျော်တော့ပါလား။ဒါကိုထည့်စဉ်းစားပြရမယ်လေ။ဒါအဲ့တော့အချိန်တို့ခါကာလနေရာဌာနတို့ဒီပုဂ္ဂိုလ်နဲ့ပတ်သက်တာတော့အကုန်လုံးထည့်စဉ်းစားပြရမယ်။အဓိကသုံးချက်ပါ။အလားတူဒီနာရောပုဂ္ဂလဒါလောက်ပါမရှိမရှိရှိမှသာလေလောက်မရှိဘူးဆိုမှလောက်မလုံးတဲ့အောင်ပေါ့စကားပြောတဲ့ခါလည်းသူနေတော့ပဲအော်မစေတနာကောင်းနေပြောတာပဲဘလောက်ပဲစေတနာကောင်းတော့ပေါ့ဒါပြောတဲ့ပုဂ္ဂိုလ်ကပြောရတယ်ပြောတဲ့နေရာမှာပြောရတယ်ပြောတဲ့အချိန်ကာလမှာပြောရတယ်အဲ့လိုအချိန်ကာလလည်းမသိနေရာဌာနလည်းမသိပုဂ္ဂိုလ်လည်းမသိပဲနဲ့ကိုယ်စင်နာကောင်းရှိတာပဲတခုပဲကြည့်ပြီးပြောနိုင်တယ်ဆိုရင်
စဉ်းစားကြည့်လေနောက်ပိုင်းပြဿနာတွေအမှုတူတွေဟောတပုံကြီးဖြစ်လာဘူးမဖြစ်မှန်းတစ်ခါသာဖြစ်တော့ဖြစ်တော့နေတယ်အဲ့တော့ဒီအလုပ်တစ်ခုလုပ်တဲ့အခါမှာစကားပြောတဲ့အခါမှာလည်းဘယ်လိုနဲ့ဖြစ်ကြည့်ပြရမလဲကိုယ်ပဲကတော့ပုံတူတော့ရပါလေတစ်ခါသာအမှုတူဖြစ်နေတယ်ဆိုတော့ဒါမကောင်းဘူးလေဒါကြောင့်ဟောပြပဝင်ခြင်းနဲ့ပွေကြည့်ပြရဒါကြောင့်ဘုရားရှင်ကိုယ်တော်မြတ်ကပါပဲလို့လို့အကျိုးတော်ရှိပါရဲ့အကျိုးတော်ရှိပြီမှာပါရဲ့အဲ့တော့လျှောက်ပတ်တဲ့အချိန်ခါကလာဟုတ်ဘူးလျှောက်ပတ်တဲ့နေရာဌာနဟုတ်ဘူးလျှောက်ပတ်တဲ့ပုဂ္ဂိုလ်ဟုတ်ဘူးထဲ့ထဲ့ပြီးစဉ်းစားနေပါဦးအဲ့ဒါပါပါတော့တာမစင်းဒါတော့ဒီရေးပဲမှာလေအရေးကြီးတာတော့ဒါရေးပဲမှာလေဒါလည်းအရေးကြီးတာပဲဒါဥပဒနာတရားတော့မဟုတ်သေးပါဘူးဒါပဲဒါအခြေခံအဆင့်ပေါ့နော်သိရမှာအဲ့တော့နောက်တစ်ချက်ကပါလေဆိုတော့ဂောဇရတံစေဂောဇရတံစေဆိုတာကဒီဂောဇရဆိုချက်စာရချက်စာရဆိုတော့ယောဂီတော်စီရဲ့ချက်စာရပါလေတတိပဌာန်ပါပဲ။ဒါတတိပဌာန်အာယုံပေါ့တတိပဌာန်တရားနဲ့အညီအမြဲတမ်းရှုမှတ်ပြီးနေမယ်ဆိုရင်ဒါဂောဇရဒါကြောင့်မိမိတို့အနေနဲ့အိယာထခြင်းကစပြီးတော့နောက်ဆုံးအိယာဝေးပြီးတော့အိပ်ပျော်သွားတဲ့အချိန်ဒီတကယ်လို့များဒီတတိပဏ္ဏရာနဲ့ဒီဘုရားရှင်ဟောကြားတော်မူတဲ့တရားနဲ့အညီဟောရှုမှတ်ပွားများပြီးတော့နေမယ်ဆိုလို့ရှိရင်အဲ့ဒါကောသရပံစေနော်ဘုရားရှင်ပြီးထားတဲ့အမွေပေါ့ဒီအမွေဆိုတာကဒီတတိပဏ္ဏရှုပဲစိတ်ကိုဝေဒနာကိုရှုပဲစိတ်ကိုရှုပဲဓမ္မကိုရှုပဲစိတ်ပြန်နေပါရှိနေမှာလားနော်ခန္ဓာနုပဒနာသာခန္ဓာကိုရှုမှတ်တာပေါ့ဝေဒနာနုပဒနာဝေဒနာကိုရှုမှတ်တာစိတ်ဓာတ်နုပဒနာစိတ်ကိုရှုမှတ်တာဓမ္မနုပဒနာဓမ္မကိုရှုမှတ်တာအဲ့တော့အဲ့လိုပဲတရားပဲရှုမှတ်ရှုမှတ်ပဒီလေးကိုလည်းတစ်ခုရှုမှတ်မယ်ဆိုလို့ရှိရင်ကောသရတမစင်ပဲကိုယ်ကျက်စာရာဒါယောဂီရဲ့ကျက်စာရာအာယုတတိပဌာန်းလေးပါပါ။နော်ဘယ်တရားအထုပ်အထုပ်လဲ။ဒီတတိပဌာန်းเนี่ยအကုန်လုံးကျုံ့နေတာကြီးပါပဲ။အဲဒါတတိပဌာန်းเนี่ยအလို့ဆိုရင်ဒါလမ်းမဟုတ်တော့နိဗ္ဗာန်သွားတဲ့လမ်းတော့မဟုတ်တော့ဒီပြန်လာအောင်ကောင်းအောင်ပေါ့။နော်နိဗ္ဗာန်သွားတဲ့လမ်းကတဏှာနဲ့လို့ခရားရှိဟောတာ။နိဗ္ဗာန်သွားတဲ့လမ်းတဏှာနဲ့ဆိုတာဒီတတိပဌာန်းလမ်းမှာတတိပဌာန်းအလို့ပါပဲ။ဒါကြောင့်ဒီဘယ်တရားအထုပ်အထုပ်ကိုကိုယ်ကိုယ်လေမကြောက်ခုပါပဲနော်။အာထုတာမာနမမမလားစဉ်းစားဒီမှာပါရှုမှတ်တယ်။ခန္ဓာကိုရှုမှတ်မယ်ဆိုရင်မနခန္ဓာကိုရှုမှတ်တယ်ဆိုတော့စတိဒီတော့ရှိပါတယ်။နော်။နောက်ပြရမှာပါစတိဒီတော့ရှိပါပဲ။ဒီဝေဒနာကိုရှုမှတ်တာအဲစိတ်ကိုရှုမှတ်တာနော်။ဓမ္မနုပဒနာကြတာပြောနေကြဝင်ပါတယ်။နော်။ခန္ဓာကိုရှုမှတ်တာအာရဏဒီနိဗ္ဗာန်တရားကိုရှုမှတ်တာခန္ဓာကိုရှုမှတ်တာအာရဏအာရဏကိုရှုမှတ်တာပြီးတော့ဘောဇင်းတရားကိုရှုမှတ်တာသစ္စာလေးပါးကိုရှုမှတ်တာအဲတော့အကုန်လုံးပေါင်းလိုက်မယ်ဆိုရင်ဒီတတိပဌာန်းထဲမှာနေပေါင်းက20တတိလောက်ရှိပါတယ်အဲဒါတို့အကုန်လုံးဟောလိလာနော်ဒီလေးတွေနဲ့အမှန်တော့အမှန်ကမှောင်းပါတယ်နော်ပြီးတော့သမထ40လေးတို့လိလာတာပြီးတာသမထ40ကနော်ကျေတယ်ကမ္မထံကြည်လေရပေါ်နေအတုံးအတုံးဒီတရားပဲကမ္မထကမ္မထမောင်းလေးစေကြဝိပဒနာနံပါတ်တွေတတိပဒနာနံပါတ်တွေဒီပါဝ20တမီလောက်ရှိပါတယ်အဲ့ဒါဒီကိုအသေးစိတ်မဟုတ်တာတော့မှပဲဒီဟောပြီးနိုင်တော့ကအကြောင်းရှိလို့ဒီအကြံစားတော့ပြီးပြီးတော့ဒါလက်ပြပါလို့လည်းပို့မှရေးကြည့်ပါလေဘုရားဆိုတာစဉ်းစားရတဲ့ခက်ဒီခုကဘာပြောချင်နေလဲဆိုတော့ညာညာစာစာသိရတာကောင်းတော့ညာညာစာစာမသိရတော့မှသိတယ်များသိတဲ့အတိုင်းသိတယ်လားလဲတွေးတယ်အားလုံးလည်းဘိုးဘိုးလက်ခံမနာရေးချင်ပါလေသိတယ်များလည်းဟောကညာညာတော့မသိပါဘူးသိတယ်များအားလုံးဒါဘာသာတော်ပါလေနော်ကိုညာညာသိပြီးတော့
အာမထုပ်ပုစေတာဒါအသိပဲရှိဘူး။များများလည်းတည်နေများများအထုဒါတော့အကောင်းဆုံးပေါ့နော်။ဒါကြောင့်ကွတ်ဒီဒါတာပေါ့သတိပဋ္ဌာန်ရရစိတ်ကိုသိတာမျိုးရှိတယ်။ခုနခန္ဓာဥပဒနာကဟို14နည်းလောက်ရှိပါတယ်။နော်14နည်းဒီဝေဒနာဥပဒနာတည်းပေါင်းနေတော့15ပေါ့။စိတ်ဓာတ်ဥပဒနာတည်းပေါင်းနေတော့16ပေါ့။နော်16နည်းကျောင်းလေးရောဒီတော့ဓမ္မနုပ္ပစာ6နေလို့ရှိနေလေ။ဟောဓမ္မနုပ္ပတနာကဘာရှိလဲဆိုတော့ခန္ဓာနိဝရဏကတ္တဘာယနိဝရဏတဏီနိဝရဏရှုမှတ်ဖို့ခန္ဓာ၅ပါးရှုမှတ်ဖို့ဒီအာရဏရှုမှတ်ဖို့ဘောဇဉ်တရားရှုမှတ်ဖို့ဒီသစ္စာရှုမှတ်ဖို့မာနီစကြဝဠာနဲ့ပေါင်းလိုက်တော့20နဲ့30ကနေ20နဲ့လောက်ရှိ20တပိုင်း20တကနာဒါအကုန်လုံးကိုလီလာပြီးတော့နာကိုဘောအောင်လေဒါပိတ်တမ်းမှုရှိတာနာတဲ့တမ်းမှုရှိတာအဲ့တော့အရေးကြီးဆုံးကပါဆိုခေါ်စရာတမ်းစင်ခေါ်စရာတမ်းစင်အမြဲတမ်းရှုမှတ်ပွားများမှုရှိပြရမယ်နော်ဒီရဘုတ်တိုင်းမှာလေအမင်းကွတ်စဉ်းစားကြည့်ဒီအမင်းကဒီပြန်20တနည်းတော့ရှိတယ်ခန္ဓာကိုယ်ပဲရှုမလားရတာဝေဒနာရှုမလားအမြဲတမ်းရှိနေတာခန္ဓာကိုယ်လည်းအမြဲတမ်းရှိတယ်ဝေဒနာအမြဲတမ်းရှိတယ်စိတ်လည်းအမြဲတမ်းရှိတယ်ခန္ဓာနေဝရဏခန္ဓာအာရဏဘောဇဉ်သစ္စာတော့အမြဲတမ်းရှိနေတာชุบมาเป็นส่วนส่วนอันเนี้ยชุบมาเป็นส่วนที่กูเนี่ยเจ็ดสายอ่ะนะตริปทาที่อายุของเจ็ดสายเนี่ยแล้วก็โกสระตามเส้นเนี่ยปิสุเนี่ยปกปู่เว้ยไอ้โกสระตามเส้นปิสุเนี่ยมันจะเป็นตัวจุติยายามเลยสรุปถ้าอะตามโมหะตามเส้นเนี่ยบัณฑิตอะตามโมหะตามเส้นตุยวิตามโมหะสัตวิวิอะตามโมหะตุยวิผู้ไม่ชื่อหรอกตัวอยู่วิชิราสราดามาเวดาอุเวดามีมาเวดาอย่างจาเวโหดาไม่ชันราเวโหดาก็เมียเลยตะโบดายังชันราเวดามีมีลุชินะโลลุเนเนดาให้มันเต็มเลยราเวอมายิผิดเลยนะมายิผิดเลยโหมอหะปองนวดะขาจาราดิมียุทธยายุทธยาเมียဘုရားမမေဒုထင်တာမေးလို့ထင်တာဘုရားဒုက္ခလို့ထင်ဒုက္ခပါတခြားနာနေတာဒုက္ခလို့ထင်ဘုရားအနတ္တလို့ဟောတာမှလုပ်ချင်တယ်လုပ်လို့ရတယ်ငါပိုင်းနေစိုက်ပေါ့အတ္တဖြစ်နေတာဘုရားအတုကဟောတာလားနော်ဘုရားဟောတာဆိုတာအမှန်တိုင်းဘုရားဟောတာတဘာဝတရားဒီတိုင်းရှိနေတာမသိနေဘူးကိုယ်ဟာအသိနေလိုက်တာနော်ဒါကြောင့်ဒီမရှိကောသရတံစေမမရှိဘူးဆိုလို့ရှိရင်ဒီအမှားနဲ့မြင်ပြီးတော့အမှားနဲ့မြင်တဲ့အတိုင်းအဲ့ဒီပုံမှန်တရားမျိုးတွေရှိတယ်ဆွေးနွေးမှုတွေရှိတယ်အဲ့ဒီတရားမျိုးဆွေးနွေးမှုကြောင့်ဒါဖြစ်မယ်ဒုက္ခဖြစ်မှာဒီဘုရားလည်းဒုက္ခဖြစ်နောင်ဘုရားလည်းဒုက္ခဆက်ကဆက်ကဖြစ်မှာအဲ့လိုမဖြစ်ရလေရောဒါကောသရတံစေနဲ့တရားဘာဝနာကိုနေ့စဉ်နဲ့အမြဲချိန်ပိုင်းနဲ့အမြဲတန်တဲ့ဆုံးပေါ်များအထုအတူတူကလည်းအာသာမောတာမစင်အဲ့ဒီမှာတွေးဝေဖို့ဆိုတာရှိတော့ဘောရုပ်တရားနာနေရမြတ်တာရှိပါတယ်ဆိုတာတာမစင်ညဆိုတဲ့အတိုင်းပါပဲတိတိကျကျကိုယ်တိုင်ကိုယ်ကျကောင်းကောင်းပြည့်ပြည့်စုံစုံဟောတရားတော့သူတော်ဘောကမြဲတဲ့တဘောစင်ရတဲ့တဘောစုံမရတဲ့တဘောမသိနေတဲ့တဘောကိုယ်တိုင်ကိုယ်ကျပြီးရတာပေါ့အဲ့ဒါအာသာမောတာမစင်တဲ့ဒါအဲ့ဒီနမတေအတ္တမတ္တမစေဟာကောသရတ္တမစေရက်ွယ်တယ်လို့တော့ဘယ်လုံးမှမဖြစ်နိုင်ဘူးဘယ်လုံးမှမပေါ်နိုင်ဘူး။ဒါအဲ့တော့ကောသရတ္တမစေကရှိအနေပြီးတော့ဒါပြည့်စုံပေးရမယ်။ကိစ္စဖြစ်ပါတယ်။ဒါကြောင့်အာရုံတော်ရကရမများတို့ခုနပြောတော့ဣတိမြာမှာအကုန်လုံးမသိတာတော့မပဲသိတယ်များပေါ့။ဒီမှတ်မိတယ်များပေါ့။အဲ့ဒီမှာကျေကအားလို့ဆိုတာဒီဝိပရိပဒနာတရားနဲ့ဒီဝိပဒနာတရားတော်နဲ့ဒီရှုမှတ်ပေါ်မ
ချမ်းသာတယ်ဆိုရတယ်တင့်တယ်လေဆိုတဲ့ဒီအမြင်မျိုးလည်းရှိတော့မှာပေါ့အဲ့တော့မရှိတဲ့အတွက်ကြောင့်ဒီမိမိရုပ်နာပေါ်မှာအခုဒီမိမိရဲ့ခန္ဓာကိုယ်ပေါ်မှာအားရမှုဆွဲလမ်းမှုစာမရှိဘူးဒါမရှိတဲ့အခါကျတော့သူ့ရဲ့သဘောတွေကဖြစ်ပြီးတော့ပြတ်သွားတဲ့သဘောမျက်မှန်းမှန်းမှန်းစားလာပါတယ်ဆိုတာစက္ကစက္ကပေါ်များထပ်တော့မယ်ဆိုလို့ရှိသူ့ရဲ့ပညာဝိပဿနာဉာဏ်တွေဟာမောဟမဖြစ်အမောဟဖြစ်မှာအမောဟဆိုတာမတွေ့ဘူးဆိုတော့ပညာပေါ့ပညာကတက်တက်ထက်လာပါပဲ။ဒါထက်တယ်ထက်လာပါပဲ။အဲ့ဒါထက်လာတဲ့အခါကျတော့ယုံနာရဖြစ်ပြကိုလည်းမြင်မယ်။ဒီဘောလာရမြတ်ခန္ဓာကိုယ်ရဲ့အဲ့ဒါပဋိဒါမဖြစ်ဖြစ်ဝေဒနာလည်းဖြစ်ဖြစ်စိတ်လည်းဖြစ်ဖြစ်ဘယ်တရားပဲပေါ်ပေါ်မြင်တာဂျာရဏန္တာစာရာထိတာဂျာရကုန်းလုံးဟာဖြစ်ပြီးတော့ပြတ်တာကြီးပါပဲ။ဉာဏ်တော်ကိုမှဖြစ်ပါဘူး။အဲ့လိုမြင်ကြီးဟာပါလဲဆိုတာဒါဒုက္ခသစ္စာကိုသိတာပဲ။ဖြစ်ပြီးတော့ပြည့်တဲ့တဘောဖြစ်ပြမှုလားရှိပါလေ။ဒုက္ခအရာဒုက္ခသစ္စာတရားကိုဆင်းရဲအောင်ကိုတည်ရတာ။ဒါဘွားများအထုတ်တာပါလေ။ဒီဘွားများအထုတ်တယ်ဆိုတာကဒါဒါလောကီမေကသစ္စာကိုခေါ်တယ်။နော်။ဘုပ္ပပါကမေ။နော်။ဘုပ္ပပါကမေရှိဦးလားပြည့်စုံရမေ။ဓမ္မေကသစ္စာဒီလိုဘွားများအထုတ်တဲ့အခါကျတော့ဒီမှာပြစ်စာတရားကိုကောင်းအောင်ပြရပါလေ။ပြရတဲ့အတိုင်းခန္ဓာကိုယ်မှာဆွဲလမ်းမှုဆိုရင်လောဘတရားကင်းပြောက်သွားတယ်။ဒါဓမ္မုရိယပြစ်စာကိုပယ်တဲ့သဘောပါ။ဒါဉာဏ်ဆွဲလမ်းကြတယ်။ PCU လည်းဆွဲလမ်းကြတယ်ခန္ဓာကိုယ်လည်းဆွဲလမ်းကြတယ်။အဲ့တော့ခန္ဓာယုတ်နာတရားမှာဒီမှာတရားတွေကိုဆွဲလမ်းမှုရှိတယ်ဆိုတဲ့တိုင်းလောဘတရားသူ့သဘောကိုသိတဲ့အခါကျတော့ပယ်ဆွဲလမ်းလို့မြဲမှမမြဲရဘူး။စိတ်ရတဲ့တရားကဆုံးမရတဲ့တော့မသိတဲ့တရားကိုသိတဲ့အခါကျတော့ရှိဘူးဆွေလာကျတဲ့ဒုက္ခဒီသမုဒိယသစ္စာပေါ့လေသမုဒိယသစ္စာဆိုတာပြည့်တဲ့အတိုင်းပါပဲဒုက္ခဖြစ်နေတဲ့အကြောင်းတရားပါပဲသမုဒိယသစ္စာအကြောင်းတရားဖြစ်တဲ့ခါကျဒုက္ခတရားတော့ပေါ်တော့မှာမဟုတ်ပါဘူးနော်ဒုက္ခတရားဖြစ်တဲ့ခါကျတော့ဒုက္ခတရားဆိုတာရတာပါပဲယိုယိုတရားအထုတာတော့မှာပဲဆွေလာမှုမရှိတော့ရာချမ်းသာလိုက်တာဒီလိုမှလည်းစိတ်တော့ရာချမ်းသာလောဘမရှိတဲ့ပုဂ္ဂိုလ်လေလောဘရှိတဲ့ပုဂ္ဂိုလ်အစိမ်းချမ်းသာ။ဒါအစိမ်းချမ်းသာ။ဆိုရင်ရတာနဲ့ဒါကြောင့်ရဆက်ရတာနဲ့လောဘမရှိတဲ့ပုဂ္ဂိုလ်အားချမ်းသာနေတာ။ဒါလက်တွေ့ပဲလေ။နော်။ဒါမြင်နေရတယ်။အဲဒီလိုများယုံပဒနာယံယက်ညာရဲ့အစိမ်းနာနေမြင်နေပြီးတော့နောက်ဆုံးဒီဒုက္ခရဲ့ကုံဆုံးရာဖြစ်ပြက်ကုံဆုံးရာဖြစ်တဲ့နိဗ္ဗာန်နဲ့အောင်ကောမြတ်မှုလို့အမည်ဆိုလို့ရှိတဲ့ဒီရောလာသစ္စာပဲတကယ်ချမ်းသာစေတွေ့ရပါတော့။နာအတရားအာရုံကာရဏမြာပြိပဒံဆိုတဲ့ဒီတရားကျင့်စားရအာယုံနာဒါယောဂီများရဲ့ကျင့်စားရဉာဏ်ကြီးပြိပဒံဒီပါဏဉ္စီဒါကျင့်ကြံကြုကိုအားထုတ်ပြီးတော့နာသောဘသစ္စာလေးပါးတရားကိုကိုစီကိုမှကိုယ်တိုင်ကိုကြ님이 되지 않아 바지 이 동들이 아